စကားကိုမင်းတို့သဘောပေါက်ကြတာငါကတော့သဘောမပေါက်လို့ထိုးခံရတာကြောနောက်ကတာမြစ်တာပျောက်ခဲ့ရင်ရောပြစ်ခွာတော့တာရန်သူတွေကတစ္ဆာမဖောက်အမြဲတမ်းချစ်တဲ့သူတွေပဲတစ္ဆာဖောက်တယ်